ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကွန်မင်းတင်ရဲ့ချစ်ချင်းတဲ့အတူကြိုပြောလိုက်ပါရဲ့ဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်။တိုင်းပြည်ရေးနဲ့ပတ်သက်လို့ကြားရတဲ့သတင်းတွေကတော့နားနဲ့မဆန့်ရုံမကရာဝင်ဦးကြီးနဲ့ဆိုရင်တောင်ရှန်ကျနေလောက်ပါပြီ။မြို့ကြီးတချို့မှာတင်ကားတွေလက်ဖက်မောင်းပြီးအင်အားပြတဲ့တယ်။ဒီနေ့နေပြည်တော်မှာရဟယင်တွေဝဲတဲ့တဲ့ နဖက်ညီနိုင်းရမှာမောင်းလိုင်းကတမရရာသူရမှာဖြစ်မယ်လို့ကလေးမုံတောင်းတယ်လို့ဇွတ်တောင်းတယ်။ဒေါန်ဆန်းစုကြည်တို့ဘက်ကသဘောမတူဘူးတဲ့။ဒီတော့မောင်းလိုင်းကဒီညက်နေ့9နာရီအထိအချိန်ပေးမယ်။သူ့ကိုတမရမခန့်ရင်အာနာသိမ့်မယ်တဲ့။တချို့သတင်းတွေကတော့9နာရီအချိန်ပေးထားတယ်တဲ့။နောက်သတင်းတစ်ခုကနိုင်ငံတော်အတိုင်ပင်ကောင် နိုင်ငံတော်အတိုင်ပင်ခံကောင်စီဆိုလာဖွဲ့စည်းပြီးတော့မောင်းလိုင်းကိုပါဝါရှိတဲ့ယာရုတစ်ခုပေးရမယ်တဲ့လွတ်တော်ထဲမှာမိုင်းရှာတဲ့အဖွဲ့တွေခြေချင်းလိန်နေတဲ့တဲ့နေပြည်တော်မှာရဲတပ်ရင်းတွေအချုပ်ကားအဓိကယုံနှိမ်နင်းရေးကားတွေအများကြီးပဲတဲ့မင်းညာတုံးကဒေါန်ဆန်းစုကြည်တညာလုံးမအိပ်ဘူးတဲ့တချိန်တည်းလူလူမှာပဲကုလသမဂ္ဂအပါအဝင်မြန်မာနိုင်ငံအခြေစိုက်တန်ယုံအားလုံးက ရွေးကောက်ပွဲရလက်ကိုလွန်ဆန်ပြီးအာနာသိမ့်မဲ့လောက်ရက်ကိုစန့်ကျင်ကြောင်းကြီးညာချက်တွေထုတ်ကြတယ်။အာနာတကယ်သိမ့်မသိမ့်ဆိုတာတော့ကျုပ်ဝန်းထဲမှာပုံနာလေးမရှိလို့တက်အပ်မပြောနိုင်ပေမဲ့အာနာသိမ့်ပြီးရင်ဖြစ်လာမဲ့ကိစ္စတွေကိုတော့တက်အပ်ပြောနိုင်တယ်။တစ်စစ်တပ်နှချမ်းကွဲသွားမယ်တက်မဲဆန္ဒနယ်တွေမှာ NLD အနိုင်ရခဲ့တာကိုကြည့်ရင်သိတာလေ။အေးရဲ့သုံးမှန်ဖြစ်ဖန်ခံရတဲ့သူတွေ ရခိုင်စစ်မြေပြင်မှာဆယ်လကြာမှာတွေ့ခဲ့ရတဲ့စစ်သားတွေရဲ့အလောင်းတွေရဲ့ဖြစ်ရက်တွေကိုအောက်ခြေစစ်သားတွေယဉ်ထဲမှာဘလူခန်းစားမလဲစဉ်းစားကြည့်ပါ။နှစ်လူလူအောင်ကြွားမှုဖြစ်ပေါ်လာမယ်လူလူဟာနှစ်ပေါင်း90ကျော်စစ်တပ်အောက်မှာပြပြဝုတ်နေလာရတာကြောင့်စင်နင်းတဲ့ရက်တောင်လိုဒီထက်ပိုပြားစရာမရှိတော့ဘူး။သုံးစစ်မျက်နှာပေါင်းများစွာကိုရင်ဆိုင်ရမယ်။ ဒီတခါအာနာသိန်းရင်KNU ကလည်းပြည်သူလူထုဘက်ရက်တီဗီတိုက်မယ်လို့ကြေညာနေပြီ KIA UWSA AATNLE စတဲ့အဖွဲ့တွေကလည်းလက်ပိုက်ကြည့်နေမှာမဟုတ်ဘူး။၄နိုင်ငံတကာရဲ့ဖိအားပေးမှုစီးပွားရေးပိတ်ဆို့မှုတွေအကြီးအကျယ်ခံရမယ်။မောင်းလိုင်းအဖေခေါ်နေတဲ့တရုတ်ကတော့ရွေးကောက်ပွဲအောင်နိုင်မှုကိုအတိမတ်ပြုကြောင်းထုတ်ပြောသွားတာမို့တရုတ်ကိုထပ်ပြီး အဖေခေါ်အကူတောင်းဖို့မဖြစ်နိုင်ဘူး။၅ဒီတစ်ခါတိုင်းပြည်မတီမငြိမ်ဖြစ်ရင်ပြည်သူလူထုဟာစစ်အာဏာရှင်ဟောင်းတွေရဲ့စီးစိမ်ဥစ္စာတွေကိုပြစ်မှတ်ထားတိုက်ခိုက်ဖျက်ဆီးလာကြမယ်။၆အာဏာသိမ်းတာဖြစ်လာခဲ့ရင်ရခိုင်ပြည်နယ်ပိုင်နဲ့နယ်နိမိတ်ကျိုးပေါက်သွားမယ်။အာတူးပြည်နယ်နိုင်ငံတကာတပ်တွေဝင်လာနိုင်တယ်။မောင်းလိုင်းရေးချစ်လို့ပြောတယ်မှတ်ပါကွာ။ ပြီးခဲ့တဲ့ရွေးကောက်ပွဲရလဒ်ကိုနိုင်ငံတကာကအတိမတ်ပြုတယ်။ပြည်တွင်းစောင့်ကြည့်လေ့လာရေးအဖွဲ့တွေကလည်းဘာဝေဖန်တယ်မှမထွက်ဘူး။မင်းတို့တပ်ဖွဲ့တဲ့မြောက်လီသမန်းရှာတယ်လို့ကြမ်းကြားဂွေးညက်တယ်လို့ကိုနဲ့မဆိုင်တာတွေရှောက်လုပ်နေကြတာ။ဖွဲ့စည်းပုံခြေခံဥပဒေမှာရေးထားတာကရွေးကောက်ပွဲနဲ့ပတ်သက်ရင်ရွေးကောက်ပွဲကော်မရှင်ရဲ့အဆုံးဖြတ်တည်တာအတည်ဖြစ်၏တဲ့။ အဲ့ဒါမင်းတို့ရေးထားတဲ့စာအုပ်ထဲကဥပဒေပဲမောင်းမဲလိန်မဲခိုးတယ်ဆိုတာ NLD သမိုင်းမှာမရှိခဲ့ဘူး။မောင်းလိုင်းမင်းတို့အုပ်စုသားရွေးကောက်ပွဲဆန္ဒခံယူပွဲတိုင်းမှာမဲလိန်မဲခိုးခဲ့ကြတာမဲတခိုးအစ်ရမင်းတို့အုပ်စုပဲ။လက်ရှိအနေထားဟာလူလူအကျက်တဲမဟုတ်ဘူး။တိုင်းပြည်အကျက်အတဲလည်းမဟုတ်ဘူး။အမှန်တကယ်ကမင်းတယောက်ထဲရဲ့အကျက်အတဲ ခွေးနေရာမရဆူတလူဖြစ်နေတာလက်နက်အားကိုနဲ့လူမိုက်လုံနေတာဒါကြောင့်တခုတော့သတိပေးလိုက်ပြစီမောင်းလိုက်ကလေးတွေပြောနေကြတဲ့ဖင်ရတဲ့အမှုအာမခံမရဘူးဆိုတာမင်းကောင်းထဲမှာတေချာထည့်ထားပြီးတော့ဝတ်လိုက်တတ်တယ်မောင်မောင်သတိထားဆိုတဲ့ဝိထုနာမည်လေးမင်းကြားဘူးမဲ့ထင်ပါတယ်အခုတော့ကာလနာတိုက်တတ်တယ်မောင်းလိုက် သတိထားလို့ချစ်ချင်းတဲ့အတူကြိုပြောလိုက်ပါရဲ့ကြည့်ရှုသူပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။
မြန်မာပြည်သူပြည်သားအပေါင်းကိုဗစ်အန္တရာယ်မှအမြန်ဆုံးကင်းဝေးနိုင်ကြပါစေ။